ူတာဒီစက်သုံးအင်ဂျင်ဆက်တီစစ်မှန်တဲ့စွမ်းအားစစ်မှန်တဲ့စုမယ်ကူဘူတာဒီစက်သုံးအင်ဂျင်ဆက်တီထရာချောင် MC ကူဘူတာ PM တို့ကိုဝယ်ယူပြီးဒီနေ့ပဲကန်ဆယ်လိုက်ရအောင် PM နဲ့မော်တော်ဆိုင်ငယ်အပြင်အခြားစုမယ်ပေါင်းများစွာရန်နီကတ်မှာတင့်ကိုရေးအချက်လက်ကိုဖြည့်ပြီးကူဘူတာအယောင်ကိုစတဲ့ဆိုင်ရာရှိကန်ဆယ်မဲ့ပုံတွေကိုထည့်ပါအခွင့်အရေးကိုလက်လွတ်မခံဘဲအခုသွားဝယ်လိုက်ရအောင်